phone အသစ် level လို့တာမှန်တယ်ဒါပေမဲ့ company ကနေနေပြီးတော့ထုတ်တဲ့နှုံးဖြစ်တဲ့တစ်နှစ်တစ်ခါထွက်တဲ့နှုံးနဲ့တော့ light ပြောင်းစရာမလိုကျွန်တော်တို့ upgrade တွေလုပ်လို့မဆုံးတဲ့ကဘာကြီးတဲမှာနေပါတယ်။ဟိုနှစ်တိုင်းမှာ company တွေကနေပြီးတော့ပစ္စည်းသစ်တွေနဲ့ထွက်လာတယ်။အရင်နှစ်နေရင်နှစ်တွေထွက်ပို့ပြီးတော့ကောင်းတဲ့ mic တဲ့ LAN နဲ့ core features တွေပါတဲ့ product အသစ်တွေနဲ့ထွက်လာတယ်။ပြီးတော့မှကျွန်တော်တို့မကြိုက်ဘက်ကမနေနိုင်တဲ့အဲ့ပစ္စည်းသစ်တွေရဲ့ function တွေကျွန်တော်တို့ကမင်းတို့ဒါကြီးကိုလိုပါတယ်ဆိုတော့ကောင်းတဲ့ကိုရိုက်သွင်းတဲ့ message တွေနဲ့ကျွန်တော်တို့အမြင်နဲ့နေရတယ်ပေါ့နော်။အဲ့လိုမျိုး product improvement ပေါ့နော်။ရောင်းချတဲ့ပစ္စည်းကိုတစ်နှစ်တစ်နှစ်ပိုကောင်းအောင်လုပ်ပြီးတော့ဒီ offer ပေးရဆိုတာကတစ်ခါတည်းကျတော့ကောင်းပါတယ်။ဒါပေမဲ့အခါတလေမကောင်းတာလည်းရှိတယ်။နောက်တစ်ခုကကျတော့အဲ့ဒီမျိုး constant improvement ပေါ့နော်။product ကိုနှစ်တိုင်းနှစ်တိုင်းမှာပိုကောင်းအောင်လုပ်လာတယ်ဆိုတာက company တွေကိုပြီးတော့မှ company တွေကိုသူတို့ရဲ့ product offer ကိုend user တွေပေါ့နော်တကယ်သုံးမဲ့သူတွေကိုပိုကောင်းတဲ့ပုံစံမျိုးနဲ့ရလာအောင်လုပ်ပေးဖို့အတွက်သူတို့ကြိုးစားဖြစ်ဖို့အတွက်တောင်းအားတစ်ခုပေးရလို့လည်းပြောလို့ရတယ်။အဲ့ဒီ personal technology ပေါ့နော်တကယ်တကယ်ကသုံးတဲ့နည်းပညာပစ္စည်းတွေနဲ့ပတ်သက်ပြီးတော့ဟိုလုံးဝပြင်းပြင်းထန်ထန်အရှင်ပြိုင်မှုတွေရှိတယ်ဆိုတော့တွေ့ရတယ်။ဥပမာပြ smartphone တွေ laptop တွေ camera တွေနောက်ဆုံးဒီကျွန်တော်တို့ headphone တွေတောင်းမှပဲ company တွေအများရနေပြီးတော့ကျွန်တော်တို့ရဲ့ attention ပေါ့နော်ကျွန်တော်တို့ရဲ့စိတ်ဝင်စားမှုနဲ့ကျွန်တော်တို့ရဲ့ဝင်ငွေပေါ့နော်ကျွန်တော်တို့ရဲ့ပတ်စံတွေကိုရအောင်ကျွန်တော်တို့ပြင်းပြင်းထန်ထန်ကြိုးစားနေကြအောင်ဆိုတော့တွေ့ရတယ်ပို့ပြီးတော့ improve တွေလုပ်လာဖို့အတွက်တို့အများကြီးအားစိုက်ထုတ်နေရဆိုတော့တွေ့ရတယ်ဥပမာပြကျွန်တော်တို့ရဲ့မင်းသားကြီး Apple ကဆိုရင်2000နေစပြီးတော့နှစ်တိုင်းမှာဖုန်းအသစ်တွေကိုနှစ်တိုင်းမိတ်ဆက်ခဲ့တယ် What we're going to do is get rid of all these buttons product mix up ပေါ်ရမိုက်အောင်လမ်းအောင်ကောင်းအောင်လုပ်သွားတယ်ဘလောက်ဈေးနဲ့ရောင်းနေရဘလို့ကြော်ညာရေးတွေ့နေရဆိုရဲ hype ပေါ့နော်အဲ့ဒီဟာကကျွန်တော်တို့အနေနဲ့ like ပြီးတော့ဟိုစိတ်မလှုပ်ရှားပဲမနေနိုင်လောက်အောင်ကိုကျွန်တော်တို့ကိုစိတ်ဝင်စားအောင်လုပ်နိုင်တယ်ဗျ we are on an incredible pace of innovation ဒီဘက်နှစ်တွေမှာလူတွေကအရင်ကထက်နှစ်စဉ်မှာသူတို့ရဲ့ဖုန်းကိုလဲပြီးတော့ upgrade လုပ်တဲ့အနေထားနည်းလာတာဆိုတော့တွေ့ရတယ်အဲ့လိုမျိုးနှစ်တိုင်းမှာကျွန်တော်တို့ဖုန်းကို like ပြီးမလဲတော့တဲ့အနေထားတိတ်ပြီးအရင်ကလည်းမလဲအဲ့ဒီထားမှာ company တွေကလည်းတတိပြုမိရဲ့ဒါကြောင့်မို့လို့ဒီ company တွေနဲ့သူတို့ရဲ့ product improvement ကိုလုပ်တဲ့နေရာမှာကျွန်တော်တို့ဝယ်ဖြစ်အောင်လုပ်တဲ့နေရာမှာအရင်အထက်ပို့ပြီးတော့စူးစမ်းဖို့လိုလာတယ်ပြောရမယ်ဆိုရင်တော့ဗျာအခုသူတို့ဒီနှစ်မှာထွက်လာတဲ့ phone အသစ် laptop အသစ်ကခင်ဗျားအနေနဲ့ဝယ်ဖို့အတွက်ထိုက်တန်ပါတယ်ဆိုရဲဟာကိုသူတို့ပြဖို့အတွက်အများကြီးစူးစမ်းလာရတယ်နောက်တစ်ခုကကျတော့ဒီဘက်နှစ်တွေမှာ phone ရဲ့ပုံစံကိုရည်ရချက်ရှိရှိနဲ့ပို့ပြီးတော့ကွဲပြားလာအောင်လုပ်တယ်ဆိုတာကိုတွေ့ရတယ်ကင်မရာတွေအများကြီးထည့်လိုက်တယ်စကရင်ကြီးလိုက်တယ်စကရင်သေးလိုက်တယ်ဘက်ဇယ်လေးတွေဘေးပေါင်လေးတွေဖြောက်လိုက်တယ်ဘေးပေါင်လေးတွေထူလိုက်တယ်ပြီးတော့မှပို့ပြီးထူအောင်လုပ်တယ်ပို့ပြီးပေါအောင်လုပ်တယ် matte finish ပေါအောင်လုပ်တယ်ပြောင်ပြောင်လေးဖြောက်အောင်လုပ်တယ် color အသစ်လေးတွေထည့်တယ်အစရှိသည့်ဖြစ်ပေါ့နော်အဲ့ဒီမျိုးအပြောင်လဲတွေကတစ်ခါတလေကျတော့ phone ကိုတကယ်ကောင်းသွားစေတာဖြစ်နိုင်တယ်ဒါပေမဲ့တခါတလေကျတော့ဟိုအဲ့ဒီဒီရုပ်ပဒီဖုန်းရဲ့တွင်ပြင်လက္ခဏာပုံစံလေးအပြောင်းလဲအများစုကဟိုအာဗန်တရီပဲဆိုလိုချင်တာကဒီဖုန်းကိုပြင်ပိုင်းလက္ခဏာမှာအရင်နှစ်ဖုန်းနဲ့တိတိတသာကွဲပြားလာအောင်လုပ်ဖို့လိုတယ်။၃နှစ်၄နှစ်လောက်ရှိမှတော့ဖုန်းတစ်လုံးနဲ့တစ်လုံးထွက်တာကဒီမြင်နေရတဲ့ထင်းရ specs တွေကိုအဓိကထားလိုက်ပေါ့နော်။မြင်နေရတဲ့ပုံစံကတူတူပဲဆိုတော့တစ်နှစ်တစ်နှစ်မှာကျွန်တော်အနေနဲ့နောက်ဖုန်းနောက်တစ်နှစ်ထွက်တဲ့ဟာကိုသွားပြီးတော့ဝယ်ကင်လောက်ရတဲ့ motivation သိမ့်မရဘူး။ဘာလို့လဲဆိုတော့2010ကလည်းဒီဖုန်းပဲ2018ကလည်းဒီဖုန်းပဲပေါ့နော်။ဒါပေမဲ့ဒီဘက်နှစ်တွေမှာဖုန်းကိုတစ်နှစ်နဲ့တစ်နှစ်ပုံစံလုံးဝအသိစတာကွဲပြားအောင်လွတ်လိုက်ခြင်းအဖြစ်ဖုန်းပုံစံကကွာနေတာဖြစ်တဲ့အတွက်နောက်ဆုံး model ကိုကင်ထားရဆိုရင်ပို့ပြီးတော့တိတာတယ်။ဒါကြောင့်မလို့ဒီအချက်လေးကိုအဓိကလုပ်လာရဆိုတော့လည်းတွေ့ရတယ်။အရင်တော့ကတော့ကျွန်တော်တို့စီးတဲ့ကားတွေ၊ယာဉ်တွေကကျွန်တော်တို့ရဲ့ status symbol ပေါ့နော်။ကျွန်တော်တို့ဘာကောင်းကြီးလဲဆိုတာကိုပြဖို့အနေနဲ့ဒီရုပ်ပြလက္ခဏာတစ်ခုအနေနဲ့သုံးတဲ့အရာကားဖြစ်ခဲ့တယ်ပေါ့နော်။ဒီဘက်ခေတ်တွေမှာကအဲ့လိုမျိုးမင်းကဘာကောင်းကြီး၊ငါကဘာကောင်းကြီး၊ငါဘယ်လောက်ပတ်စံရှာနိုင်လဲ၊ဘယ်လိုနေထားရောက်နေလဲဆိုတာပြဖို့အတွက်အရင်လိုမျိုးကောင်းအောင်ဆက်ပြီးတော့လုပ်နေသေးတယ်လို့ဒီဘက်ကကျွန်တော်တို့ personal device တွေပေါ့နော်ကျွန်တော်တို့တကွေတကသုံးတဲ့ပစ္စည်းတွေရလဲဟို functional product တစ်ခုနေထက်စာရဲ့ဒီဘာတွေဖြစ်လာလဲဆိုတော့ကျွန်တော်တို့ရဲ့အနေထားကျွန်တော်တို့ရဲ့ယက်တီချက်ကျွန်တော်တို့ရဲ့ဖြစ်တည်မှုကိုကိုစားပြုတဲ့လက္ခဏာတွေဖြစ်လာတယ်ပေါ့နော်ဒီ luxury goods ပေါ့နော်ကျွန်တော်တို့ရဲ့ image ကို represent လုပ်နိုင်တဲ့အရာတွေနေတဲ့ဖုန်းတွေကနေရာယူလာကြတယ်ဆိုတော့တွေ့ရတယ်ဟို laptop တွေအစုံဖုန်းတွေအပါဝင်ပေါ့နော်အခုဆိုနာရီပေါ့နော်နှစ်ချက်တွေအစရှိသည်ပြီအဲ့ဒီအရာတွေအကုန်လုံးကကျွန်တော်တို့ကဘယ်လိုမျိုးလူလဲဘယ်လိုမျိုးငွေမျိုးရှာနိုင်လဲဘယ်လိုနေထားမှာရက်တည်နိုင်လဲဆိုတာကိုကိုစားပြုတဲ့ပစ္စည်းတွေဖြစ်လာတယ်ဒီနေ့ဗီဒီယိုကတော့ကျွန်တော်တို့ဖုန်းတွေကိုနှစ်တိုင်းဝယ်နှစ်တိုင်းလဲနေတဲ့သူတွေနဲ့ပတ်သက်ပြီးကျွန်တော်နေတဲ့တအား against ဖြစ်နေတာတအားသူတို့နဲ့ပတ်သက်ပြီးအမြင်မကြည့်ရဘူးဘာမှမရှိပါဘူးသူတို့ဝယ်နိုင်လို့ဝယ်တာပဲဝယ်ပေါ့နော်ဒါပေမဲ့ကျန်တဲ့အများစုဖြစ်တဲ့ကျွန်တော်တို့အနေနဲ့ကြတော့နည်းနည်းအခက်အခဲရှိတယ်ဘာဖြစ်လို့ဆိုတော့က
ကျွန်တော်တို့အဲ့ personal device တွေပေါ့နော် laptop တွေ phone တွေအာဒီ gadget တွေကဟိုနှစ်စင်နှစ်တိုင်းမှာနှစ်စင်နှစ်တိုင်းမှာဟုတ်ရင်ဒါမှပဲကျွန်တော်တို့အချိန်တိုင်းတာ campaign တစ်ခုမှာလဲဖို့လိုရဲဆိုတော့ကျွန်တော်လက်ခံပါတယ်ဘာဖြစ်လို့ဆိုတော့မတူအောင်အခုချိန်မှာအာဟိုအရင်တော့ tracker တဲ့ phone ကိုသုံးပြီးတော့နေရတာမျိုးအဆင်မပြေတော့ဘူးဒါပေမဲ့ရိုးရိုးလေးစဉ်းစားကြည့်အောင်ကျွန်တော်တို့phone အသစ်လဲဖို့လိုတာမှန်တယ်ဒါပေမဲ့ company တွေနဲ့ company တွေကနေပြီးတော့ထုတ်တဲ့နှုံးဖြစ်တဲ့တစ်နှစ်တစ်ခါထွက်တဲ့နှုံးနဲ့တော့ light ပြောင်းစရာမလိုဘူးအဲ့တော့အဲ့ဒီဟာလေးကိုကျွန်တော်တို့ဒီ video မှာစဉ်းစားဖြစ်တယ်ဆိုတော့နောက် video တစ်ခုမှာတော့ကျွန်တော်အနေနဲ့ကျွန်တော်ရဲ့ personal device တွေကျွန်တော်သုံးတဲ့ PC တွေကို upgrade လုပ်ဖို့အတွက်ဘယ်ချိန်မှာလိုလာလဲစဉ်းစားတဲ့ချိန်မှာကျွန်တော်မေးတဲ့ရိုးရိုးရှင်းရှင်းမေးခွန်းလေးသုံးခုရှိအဲ့ဒါကိုနောက် video မှာဆက်ပြီးတော့ပြောကြတာပေါ့ဗျဒီနေ့တော့ဒီလောက်ပါပဲ peace